လာပါမှာဟုတ်မောင်လေးရဲ့နာမည်လေးနဲ့ဘယ်သိန်းကိုစားပြုမလဲဆိုတာကိုပြောပြပေးပါဦးကျွန်တော်နာမည်ကမင်းသိပါကျွန်တော် info မြန်မာကိုစားပြုခံနေရပါဟုတ်ကဲ့ပါဆိုတော့ဒီနေ့ကအုပ်စုနောက်ဆုံးပွဲဖြစ်သွားပြီပေါ့နော်ဆိုတော့ဒီနေ့ပွဲအတွက်မောင်လေးတို့ဘယ်လောက်များပြင်ဆင်ခဲ့လဲကျွန်တော်မနေ့ကရှုံသွားပြီးတော့ပဲကျွန်တော်အမားလေးတွေပေါ့နော်နည်းနည်းပါပြင်ဆင်ထားတယ်ဆိုလို့ရှိရင်နောက်ပွဲတက်ဒီချက်ပို့ပြီးကောင်းအောင်လို့ကျွန်တော်ယုံကြည်ပါတယ်ဟုတ်ကဲ့ပါဆိုတော့မောင်လေးတို့ဒီအုပ်စုပွဲစဉ်ကပေါ့နော်၄ပွဲထိကစားပြီးသွားပြီဆိုတော့အဲ့၄ပွဲလုံးကစားခဲ့ကိုသိန်းရဲ့ကစားပုံရောအားရကျေနပ်မှုရှိလားဘယ်ဟာရီကအားနေပြီးတော့ဘယ်ဟာရီကအာသာချက်ရှိရဲဆိုတာလည်းပြောပြပေးပါဦးပါကျွန်တော်တို့ကအဓိကတော့တိုက်စစ်ပိုင်းမှာအားတက်ပါတော့ဒါပေမဲ့အကုန်လုံးကမောင်းနေတဲ့ခါကြလို့ရှိရင်နောက်ပြန်မလိုက်တဲ့ခါကြလို့ရှိရင်တခြားအတင်းကအကောင့်တားရပါပါဝါအဲ့လိုမျိုးအမားလေးတို့ရှိရပေါ့လူရင်းတော့အမားလေးမကင်းပါဘူးဟုတ်ကဲ့ပါဆိုတော့မောင်လေးတို့ဒီနေ့မှတွေ့မယ်ဟာ KBTC ID နဲ့တွေ့မယ်ပေါ့ဆိုတော့အဲ့ဒီအသိကိုလေးလာထားပြလားKVDG အရင်ကပတ်သက်ပြီးတော့ကျွန်တော်ပွဲရလဲကြည့်ရသူကစားပုံကစားပေါက်တွေလေ့ကျင့်လာပါတယ်ကြည့်ပြီးတော့တခြားကြည့်ပြီးတော့ပေါ့နော်ကောင်းပြင်ဆင်လာပါတယ်ဟုတ်ကဲ့ပါဆရာမောင်လေးတို့အသိအနေနဲ့ဒီနေ့အုပ်စုနောက်ဆုံးပွဲကနေနောက်ထပ်တစ်ဆင့်တက်လှမ်းနိုင်မှုအတွက်ကိုဘယ်လောက်ထိမျှော်လင့်ချက်ရှိလဲ။ဟာတရားမှာ 80% တော့ကျွန်တော်မျှော်လင့်တာပါ။နိုင်အောင်လို့ကံပါပါသူတို့။ဟုတ်ကဲ့ပါအားပေးနေတဲ့ပရိသတ်တွေရောဗာမျှပြောချင်ပါလိမ့်ရှင်။ဟာအားပေးတဲ့ပရိသတ်တယောက်စီစမ်းအောင်ကျေးဇူးတင်ပါတယ်။အထူးသဖြင့်ကျွန်တော် info ကလာပါအားပေးတဲ့အကြောင်းဖြတ်ပြီးလာအားပေးလူပြီးတော့ပို့ပြီးကျေးဇူးတင်ပါတယ်။ဟုတ်ကဲ့ကျေးဇူးများတင်ပါရှင့်။ကျေးဇူးတင်ပါပါ။ဟုတ်။မောင်လေးမင်္ဂလာပါ။ဟုတ်မင်္ဂလာပါ။မောင်လေးရဲ့နာမည်လေးနဲ့ကျောင်းလေးမိတ်ဆက်ပေးပါဦး။ကျောင်းနာမည်ကဝင်းတောက်ဦးပါ။KBTC School of ID ကိုစားပြုဝင်ပြိုင်နေဖြစ်ပါတယ်။ဟုတ်ကဲ့။ဒီနေ့ကတော့အုပ်စုနောက်ဆုံးပွဲဖြစ်သွားပြီပေါ့နော်။ဆိုတော့မောင်လေးတို့အတင်းအရှိန်ကောက်လျှောက်အုပ်စုပွဲစဉ်၄ပွဲကံခဲ့ပြီးသွားပြီ။ဒီနေ့ပွဲနဲ့ဆို၅ပွဲပေါ့။ဆိုတော့မောင်လေးတို့ဒီပွဲစဉ်တစ်လျှောက်ကြုံတွေ့ခဲ့ရတွေ့ကြုံတွေနဲ့ပတ်သက်ပြီးပြောပြပေးပါဦး။ပြိုင်ပွဲကပထမဆုံးစကန်တာဆိုအမားကြီးတော့ရှိနေမယ်။အကောင်းဆုံးတော့ပြင်ဆင်ပြီးတော့ကံနေပါတယ်လို့သင်ကန်းစာတွေလည်းနားပေးရပါတယ်။ဟုတ်ကဲ့ဆရာအခုဒီနေ့ပွဲပါပေါ့နော်မောင်လေးတို့အတွက်ကြုံတွေ့ရတဲ့အသင်းတွေမှာဘယ်အသင်းကခက်ခဲပြန်ပဲဖြစ်မယ်လို့ထင်လဲ အသင်းနိုင်ရတော့သူ့အနေနဲ့သူတော့ကောင်းပါတယ်ဘယ်အသင်းမှတော့မလွဲဘူးပါဟုတ်ကဲ့ပါဒီနေ့အတွက်ကောဘာရင်များပြင်ဆင်ခဲ့လဲဒီကတော့အများကြီးပဲပြင်ဆင်လာတယ်မင်းကအမားကြီးအမားကြီးလည်းအများများတော့ဒီနေ့မှတော့အကောင်းဆုံးဖြစ်မယ်လို့မျှော်လင့်ပါတယ်ဟုတ်ကဲ့ဒီနေ့အတွက်ကောအနိုင်ရလက် 100% ရမယ်လို့ယုံကြည်လားယုံကြည်ပါတယ်ဒီနေ့ကအနိုင်ကံမကိုဖြစ်မှာပါโอเคအနိုင်ရမယ်ဆိုလို့ရှင်နောက်ထပ်တစ်ဆင့်ကိုတက်လန်နိုင်မှုအခွင့်ရေးရှိရဆိုတော့မောင်လေးတို့အနေနဲ့နောက်ထပ်တစ်ဆင့်တက်လန်ဖို့အတွက်တော့ဘယ်လိုရမလဲမျှော်လင့်ချက်ရှိလားဒါမှမဟုတ်ယုံကြည်မှုရှိလားဟုတ်ရှိပါတယ်နောက်တစ်ဆင့်တက်ဖို့အတွက်မျှော်လင့်ချက်ရှိပါတယ်အားလုံးနဲ့မျှော်မှန်းထားပါတယ်ဒီနေ့ပွဲတော့ကဒီနေ့ပြိုင်ဘက်အသင်းကိုဘယ်လိုမျိုးလေးလာထားပြည်လဲပြိုင်ဘက်အသင်းကတော့သူတို့ပွဲကန်လာတော့ကြည့်ဦးရဲ့ဆိုတော့သူတို့လည်းအသင်းကောင်းတစ်ကောင်းမောင်လေးတို့အသင်းကိုအားပေးနေတဲ့အကြောင်းအတငယ်ချင်းတွေရောပရိသတ်တွေရောဘာမှပြောချင်လဲအခုလာပေးရအတွက်ကျေးဇူးတင်ပါတယ်လို့နောက်ပွဲလာကြည့်ပါဦးကျေးဇူးများတင်ပါတယ်
Come on.
ကောင်းတယ်ဆိုတော့ level လေThank you.
ော့ဝိုင်းမပါဘူးတော့ဟာကျွန်တော်ရဲ့ဒီထဲမှာကျွန်တော်ကိုကြီးသားရဲ့အားကြီးတယ်ဟာကျက်ဒီပဲတော့
်စီပြတ်မတင်လို့ဒါဒါဒီဝိုင်းရညာပြင်းနေတယ်မတင်လို့
မင်္ဂလာပါပါလေဟုတ်မင်္ဂလာပါဗျာဟုတ်ကဲ့ဒီနေ့ပွဲတကယ်အရန်ကိုကြည့်ကောင်းပါတယ်ဘာလို့လဲဆိုတော့မောင်လေးတို့အဆင့်၄ရနေအခုလိုမျိုးနောက်ထပ်တဆင့်ကိုတက်လန်းသွားနိုင်တယ်အခွင့်အရေးရောက်ပါတယ်ဆိုတော့လေဒီနေ့ပွဲအရန်ကြည့်ကောင်းပါတယ်ဆိုတော့ဒီနေ့ပွဲရဲ့ရလပေါ်မောင်လေးတို့ကျေနပ်မှုရှိလားအရှိပါတယ်အရန်ကိုကျေနပ်ပါတယ်ဟုတ်ဘယ်လိုကစားခဲ့ရလဲတော်တော်လေးတော့ကစားပါတယ်သူတို့လည်းအသင်းကောင်းနေမယ်ဆိုတော့ဒါပေမဲ့ကျွန်တော်ကပိုကောင်းလေလို့နိုင်သွားလို့ထင်ပါတယ်ဟုတ်ကဲ့ပါဆိုတော့အခုဆိုလို့ရှိရင်ဒါအုပ်စုပွဲငါးပွဲကစားပွဲပြီပေါ့နော်ဆိုတော့နောက်ထပ်တစ်ဆင့်ကိုတက်လန်သွားရဲအခွင့်ရရပြီဆိုတော့ဒီငါးတင်းထဲမှာမောင်လေးတို့ပြန်ရအခက်ဆုံးအတင်းကအခက်ခဲဆုံးအတင်းကဘယ်တင်းဖြစ်မလဲအကုန်လုံးကတော့ကောင်းကြပါရဲ့အဲ့ဒါအခက်ခဲဆုံးတင်းရလို့မရှိပါဘူးဟုတ်ကဲ့ပါဒီနေ့ IT အတင်းပေါ်ဘယ်လိုမျိုးမြင်မိလဲတို့ရဲ့ကစားပုံတို့လည်းကောင်းပါတယ်ဒါပေမဲ့ကျွန်တော်တို့လည်းကြိုးစားပြီးတော့အနိုင်ရရှိအောင်ဆက်ဆံပေးရမယ်ဟုတ်ကဲ့ပါဆိုတော့နောက်ထပ်တစ်ဆင့်တက်လန်သွားပြီဆိုတော့နောက်ထပ်တစ်ဆင့်မှာရောဘယ်လိုမျိုးပုံစံမျိုးနဲ့ထပ်ပြီးတော့ဒါအားပြရမယ့်ပြိသက်တွေဘယ်လိုပုံစံနဲ့လာမယ်ဆိုတာကိုလည်းပြောပြပေးပါဦးကျွန်တော်ဒီတက်ပူကောင်းတဲ့ပုံစံနေနဲ့ဆက်လက်သွားပါမယ်လို့ပြောချင်ပါတယ်။ဟုတ်ကဲ့ပါနောက်ထပ်တစ်ဆင့်ကနေဘယ်အဆင့်ထိရောက်အောင်မျှော်မှန်းနိုင်မှာလဲ။ RPA ပြိသက်တွေကဟိုကျွန်တော်တို့တစ်ဆင့်ပြီးတစ်ဆင့်ကြိုးစားပြီးတော့နောက်ဆုံးချန်ပီယံရရှိကြိုးစားကြိုးစားချင်ပါတယ်။ဟုတ်ကဲ့ပါအခုလိုဖြစ်ကြပြန်ပါမယ်ကျေးဇူးများရှင်ပါ